ပရိသတ်ကြီးတို့လည်းအောက်ကျင်းနဲ့တို့ရဲ့ချစ်ချင်းမြတ်တာကြီးမားပုံနဲ့လေးနဲ့ပုံတွေကိုကြပြာရီရုပ်ရှင်တွေနဲ့တချင်းတွေထဲမှာမကြကနာဆိုသလိုထည့်သွင်းတင်စားလို့ရှိတာကိုတွေ့ကြုံမှုကြမယ်လို့ထင်ပါတယ်။အောက်ကျင်းငှက်တွေကိုတော့အာဖရိကတိုင်းနဲ့အာရှတိုင်းတို့ရဲ့တစ်တော်ရီမှာတွေ့နိုင်ပါတယ်။အောက်ကျင်းငှက်တွေဟာအမျိုးအစားပေါင်း55မျိုးလောက်ထိရှိပါတယ်။ Great Horn Bee ဆိုတဲ့အောက်ကျင်းငှက်ကိုမြန်မာနိုင်ငံထဲမှာဆိုရင်တော့ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာတွေ့နိုင်ပါတယ်။ Great Horn Bee ဆိုတဲ့မျိုးဆက်ရာဆိုရင်အသက်ရှည်ဆုံးနေနိုင်တဲ့မျိုးဆက်ဖြစ်ပြီးအများဆုံးနှစ်ပေါင်း50အထိအသက်ရှည်နေထိုင်နိုင်ပါတယ်။အောက်ကျင်းငှက်တို့မှာထူးခြားတဲ့နှုတ်သီးတစ်ခုနဲ့အမီးတို့ရှိတဲ့အတွက်ကြောင့်ထေရှားစွာကွဲကွဲပြားပြားမှတ်မိနေပါတယ်။နှုတ်သီးကအလုံးကြီးမာပြီးရှည်လျားပြီးတော့အဝါရောင်အောက်ကနှုတ်သီးကြီးပေါ်မှာအနည်းအောင်အမဖူကြီးရှိပါတယ်။အမီးမှလည်းရှည်လျားကျဲပြန့်တဲ့အပြင်အနေအရကက်လက်စင်းတွေရှိပါသည်။ဦးကောင်နောက်ကျောင်းအတောင်နဲ့ရင်ပတ်များကအမဲဆောင်ဖြစ်ပြီးဝမ်းမိုင်းနဲ့ပေါင်နုကအဖြူအောင်ဖြစ်တဲ့အတွက်ကြောင့်လှပတဲ့ငှက်မျိုးစားလေးဖြစ်ပါသည်။ငှက်မအများရဲ့မြောင်းမမအဖြူအောင်နဲ့အပြာရောင်ဖြစ်ပြီးငှက်ပိုတွေကတော့အနည်းအောင်ဖြစ်ပါသည်။မျက်စိတဝိုင်းအရှိပြားကမိခုံရှင်းအောင်ဖြစ်ပြီးထူထဲရှင်လျားတဲ့မျက်တောင်တွေရှိကြတဲ့ငှက်မျိုးတွေလည်းဖြစ်ပါသည်။ကျောင်းတွေကတော့အစိမ်းအောင်တန်းနေတဲ့မိခုံရောင်ပုံစံမျိုးပါအောက်ကျင်းငှက်တီးရဲ့အလျားမှာ28လမ်းမမှလမ်းမ30အထိရှိတတ်ပြီးငှက်မရဲ့အလျားကတော့26လမ်းမကနေ28လမ်းမအထိရှိပါသေးတယ်။ပြန်တန်းချိန်မှာတော့အောက်ကျင်းငှက်ရဲ့ရှင်ပန်းနဲ့အတားပြားရှိအဖြူမှတ်သားတွေကိုထိရှားစွာနဲ့မြင်ရပါသေးတယ်။အောက်ကျင်းငှက်တွေဟာစုရှားတဲ့အတန်တွေနဲ့စုညံစွာနေထိုင်လေးရှိတဲ့ငှက်မျိုးတွေပါ။အောက်ကျင်းငှက်အများစုဟာအသီးကိုသာစားသုံးကြပါသေးတယ်။ပြီးတော့သူတို့အတွက်လိုအပ်တဲ့ရေဓာတ်ကိုလည်းအဲ့ဒီအသီးတွေကနေရရှိနိုင်ပါတယ်။တချို့ကတော့နှံကောင်၊မွေး၊အင်းဆက်စားတဲ့အကောင်သီးစားလေးတွေကိုစားသုံးကြပါတယ်။အောက်ကျင်းငှက်တွေကိုသစ္စာကြီးတဲ့ငှက်တွေအပြင်အသီးများကြပါတယ်။တကောင်သီးရင်တကောင်လိုက်တည်တဲ့အထိသစ္စာကြီးတဲ့ငှက်ကလေးတွေပါ။ပုံမှန်နှစ်ကောင်တွဲလို့အမြန်ပြန်တန်းလေးရှိကြတာကြောင့်အဲ့ဒီငှက်မျိုးဟာတကောင်နဲ့တကောင်အလွန်မြင့်တာကြီးကြပါတယ်။ငှက်မာရီတောင်းမွေးတဲ့ကငှက်ပိုကအနာကမကွာပဲအစာကျွေးဆောက်ရှောက်လေးရှိကြပြီ။ငှက်မအတိုက်ပြက်ပြီးအတန်ပင်းနဲ့ကြုံလာပါကလေ။ငှက်ပိုကပါလိုက်လံတည်ဆုံးလေးရှိကြပါသေး။ပြန်တန်းစင်မှာပိုမမြည်တမ်းမှအလွန်ဆူရှာပါသေး။တောင်မှန်ခက်တန်ဟာလေအဝေးကတော့ကြားနိုင်လောက်အောင်တဝီးဝီးနဲ့ရှိပါသေး။သူတို့တွေဟာတကောင်နဲ့တကောင်တန်ရုံးစင်တွေချစ်ခင်ဆုံမှတ်တဲ့ဆိုမှမိတ်လိုက်တကြပါသေး။နှကောင်တွဲမိသွားပြီဆိုတာနဲ့တသက်လုံးအတွက်မကွေးမခွာပါပဲ။ဆိုလိုတာကဘဝမှာတကောင်နင်းနေပဲချစ်ချမ်းဝင်ကြတဲ့အကောင်လေးတွေပေါ့အောက်ကျင်းငှက်တွေဟာအတိုက်ခွဲပြီးစူရှတဲ့အတန်တွေနဲ့စွစွညံ့ညံ့နေထိုင်တတ်တဲ့ငှက်တွေဖြစ်ပါတယ်အောက်ကျင်းဘဝသူ့ရဲ့ဇနီးသားသမီးတွေရဲ့စားဝတ်နေရေးကိုတာဝန်ယူပေးတတ်ပြီးမိသားစုပေါ်ဂရုတစိုက်နဲ့စောင့်ရှောက်ပေးကြပါတယ်ငှက်ကလေးတွေအရွယ်ရှောင်လို့ကျင်ပတ်ရှာတွေ့သွားပြီးဆိုရင်တော့တီချခွဲထွက်သွားပြီးကိုယ်ပိုင်အတိုက်ကလေးနဲ့နေထိုင်တတ်ကြပါတယ်သူတို့ဟာတိုက်ကိုရွေးတဲ့အခါစီကံတကြရွေးလိရှိပါတယ်။သူတို့အတွက်တင့်မတင့်ကိုတည်တည်ချာချာကြည့်ပြီးမှရွေးချိန်ကြတာပါ။အောက်ကျင်းငှက်တွေဟာကိုဝင်ဆောင်တဲ့အချိန်မှာထူးခြားတဲ့လက္ခဏာတခုရှိပါတယ်။အဲဒါကတော့ငှက်ပိုဟာငှက်မကိုသူတို့နေထိုင်တဲ့တစ်ပင်အခေါင်းလေးမှာနှုတ်သီးတဝင်းစားအပေါက်ကလေးဖောက်ထားပြီးကျန်နာကိုသူရှာထားတဲ့တစ်စင်းရှုံစင်းတွေနဲ့အကုန်ပိတ်ပစ်လိုက်တာမျိုးပါ။အဲလိုပိတ်တဲ့ကသူတို့အမတ်တင်ဂီတာနဲ့သူတို့လှုပ်တာတက်ကြပါတယ်။ဘာလို့လဲဆိုတော့သူအစာရှာထွက်တဲ့အချိန်ငှက်မကိုတစားတကောင်ကောင်ကအစာလာကြီးမှဆူလို့ပါတဲ့။ဦးရဲကနှစ်ဦးကနေသုံးဦးအထိဦးလေးရှိပြီးဦးလေးတွေဟာအကောင်ပေါက်လာဖို့အတွက်တလခွဲလောက်အထိကြာမြင့်တက်ပါတယ်။ငှက်မဟာဦးဦးပြီးတက်ကလေးတွေအတောင်ဆုံးလို့ပြန်တန်းနိုင်နေတဲ့ငှက်ဘဝငှက်မစားသဖို့အတွက်အစာထွက်ရှာပြီးတော့သူ့ပေါက်ထားတဲ့အဲ့ဒီအကောင်ပေါက်လေးကနေပဲကျွေးတက်ပါတယ်။ရှိကတော့သူတို့ရဲ့အမောက်ကလေးတွေမှတင်လာတက်ကြပါတယ်။တကယ်လို့များငှက်ဖို့အစာသွားရှာပြီးပြန်လာတဲ့အခါအဲ့ဒီအပေါက်လေးကသူ့ထွက်သွားတော့ကနေမတူပဲနည်းနည်းချိုးရင်းနာကိုမြင်လာနေသူစနီးဟာသူမရှိတော့နောက်တစ်ကောင်နဲ့ဖောက်ပြန်နေလို့တန်တရားဝင်ပြီးနှုတ်သီးနဲ့ထိုးသက်တက်ကြပါရယ်တကယ်ကိုအခြေကြီးတဲ့ပြိဿံမျိုးပါပဲပြီးတော့ငှက်မသေးသွားတဲ့အခါငှက်တီးကိုယ်တိုင်ကလည်းအမြင့်ကိုပြန်တန်းသွားပြီးရုတ်တရက်အတောင်ကိုရောက်ချလိုက်ပြီးတော့မြေပြင်ပေါ်ကိုစောက်ထိုးအကြခံပြီးလိုက်တည်တက်ကြပါရယ်တကယ်တော့အဲ့လိုအကောင်းမှနည်းနည်းချိုးရင်းသွားတာဟာသဘာဝတရားကြောင့်လေဖြစ်နိုင်ပါ रे ဒါပေမဲ့လေအောက်ကျင်းငှက်ပိုကတော့
ตัวสัญญาพ่อพี่เนี่ยลูกเลี้ยงมาแต่เนี่ยเอาไว้ปีแต่ไล่แต่จาวารีแต่จังเอาจริงฮะที่สาจีรานีมาเก่าเอาแต่เนี่ยว่าจีเด็ดมีว่าไว้เจจีลูกมีจีเนี่ยสุริสกาก้าที่เกาหลีรีกูเล่ที่ฮันนี่ลีเมลูเทมารีอากูน่าไปมาแล้วเอาจริงฮะดีฮะถ้าพี่พี่เนี่ยชาบ้าลาจาบีเว่พี่ปารีน่าสนนี่เนี่ยถ้าพี่ยามีสุวินอ๋อเอาจริงฮะดีฮะเจจีมีจานี่ที่สาจามาสันทาได้ที่ เนี่ยมีเนี่ยพี่เจ้าด้วยจ้าเซเว่นสาสยาเก่าเนี่ยแต่ว่าลีรีเป็นพี่บาริเช่ฮักเก้าว่ากูจะเสียไปเลยจ้าอย่างลีกูชิดาทารีมวยชิดาตัวเล่ลีซ่าส่วนเนี่ยประเดี๋ยวพี่บาริเช่สาวนี่น่าท้าบีเอ็ดจีสุดมารีวิดีโอลีกูจะนี่แต่เดี๋ยวสวยน้อเช็คเหล่าลีเนี่ยบีร์กูยิ้มลูกชาวบาริเช่จ้ามารู้ยี่เสียมีฟิสบุ๊กเพจลีกูจีสุดพี่บีร์กูฮอลล์เหล่าลีนี่แค่ปีจ้าว่าเนาะ